야시세리아빠자가인당자가인당태나시야아시다노아슈라인리에야와리도타와리나바지세조콘요리바라웨레야아톤아톤네아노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 다야바비디တနစ်ကျူလို့တနစ်ကူပြန်တော့အသေးဖူးဖြစ်ရပြန်ကြီးတော့တောင်းရေမြင်ကုန်းနေရေနေတက်ရှိတက်မဲသရဝါတွေလောကတကြီးတစ်ခုလုံးသိလို့မို့ဒီနှစ်တွေလဲချစ်ချစ်ခင်ငယ်ချစ်ချစ်ခင်ငယ်ရွှင်ရွှင်ပြောပြောနေသမိုင်းပြောင်းမညိုဇငိုင်းတောင်တော်ယူမာလီမြူကိုရှက်ဆိုင်အုံမိုင်းပြာကြီးဝေမုံမုံကြီးဝေဇေဒီပထိုးဖျားမိုးပြာမြင့်ပြီးကောင်းပွေတောင်ကြီးစိမ့်လန်းကြောင်တွေသိမ့်တန်းခေမာတောင်ကန်းတက်နှံ့အောင်မြေမေရာဝီကလေးတော်မီထုံးနေယောဂီသုံးရှာပေယောက်ျားဘူးသလားဆရာရွှေမြည်မြည်ခွေဝန်းတယံရှုစမ်းဖြာတွေသခိုင်းတောင်ကြီးအရောက်သွားတရားရှာပေဗုဒ္ဓဘာသာမြန်မာတွေအတာကူးတဲ့နှစ်ဦးကိမာနွေခတ်ကြိုင်လိုက်မြိုင်လုံးဝေးကန့်တော်ဝမုံသင်းနေရကုန်ဆုံးတော်ရေတိမ်ကြီးပွင့်ချက်ရင်ခတ်ကြိုင်လိုက်မြိုင်လုံးဝေးဘူးငုံဝေးပြေတန်းစီညီရေတဝေဝေးလေဒီလေးညင်းသွေးတော်မွေးရနံထုံပေရွက်တင်လောင်းလို့ဟောင်းရွက်ညာတွေခါပေရောမြဲရွက်ချင်းညွန်ွင်မောင်းပြီရောက်ကြဘူးသလားဇေယျရွှေမြည်ညည်ခွေဝန်းတယံရှုစမ်းဖြာတွေသခိုင်းတောင်ကြီးအရောက်သွားဇေယျရှာပြီဗုဒ္ဓဘာသာမြန်မာတွေအတာကူးတဲ့နှစ်ဦးပြီမာနွေမေအေယာခွေကဝိုင်းလို့စကိုင်းအောင်ချမြေ
ยีไลงลีรีเนียวมิวโลกวีออนทูอานีชวยเราหมอชุเมียวเกเนเมดวินตายาเวฉิชินตันตาชวยเฮนดาเซียวเจนพอต้วนโลเปกะบะยันเวเปียงานีယောက်ျားဘူးသလားဇေယျရွှေမြေးမြေးခွေဝန်းတယံရှုဆန်းဖျားတွေသကိုင်းတောင်ကြီးအရောက်ကွာတရားချာတွေဗုဒ္ဓဘာသာမြန်မာတွေအတာကူးတဲ့နေဦးကိမာတွေမြေမေအေရခွေကဝိုင်းလို့သခိုင်းအောင်ချမြေရေလိုင်းကလေးတွေနေရောင်မြူလို့ငွေရောင်ချူကနေရွှေတော်ဦးမော်ရှုမျောခင်နဲ့မြေတွင်သာရပေချစ်ချင်းတန်သာချွေနင်းသာစင်ရောခြင်းဖို့တွဲသူတဲကပြန်ဝဲပြန်ကနေယောက်ျားဘူးသလားတရားရွှေမြည်မြည်ခွေဝန်းတယံရှုဆန်းဖျားတွေသခိုင်းတောင်ကြီးအရောက်သွားတရားချာပေဗုဒ္ဓဘာသာမြန်မာတွေအတာကူးရဲ့နှစ်ဦးကိမ္မာနှွေး